ကျမတော့လူငယ်တွေကိုကျမဗောနော် note pad တော့အနည်းငယ်ပြပြချင်နေအဲ့ဒီ雅ကပါလဲဆိုရင်ကျမတို့ knowledge နဲ့ wisdom เนาะဒီအကြောင်းကိုကျမအနည်းငယ်ပြပြချင်တာဖြစ်တယ်ဗောနော် knowledge နဲ့ wisdom ကဘာတွေกว่าချားချက်ရှိလဲเนาะပြီးတော့ဒီね knowledge နဲ့ wisdom ကိုကျမတို့ဘယ်လိုမျိုးတည်တည်တည်းလဲဘယ်လိုအသုံးပြရမလဲเนาะအဲ့ဒီအရာတွေကိုကျမပြပြတော့ချင်တာဖြစ်တယ်ဗောနော်ကျမတို့အားလုံးလည်းကြားဖူးမှာပါ knowledge knowledge ဆိုတာကကျမမြန်မာလိုမျိုးပြန်မယ်ဆိုရင်အသိပညာဖြစ်တယ်ဗောနော်ကျမတို့တည်တယ်တည်တဲ့အရာတွေဗောနော်ပညာပေါ့တည်ထားတဲ့အရာတွေဗောနော်အဲဒီအရာကိုပြောချင်တာဖြစ်တယ်ဟုတ်ပြီးတော့ wisdom ဆိုတာကြတော့ဘာကိုပြန်ပြောလဲဆို wisdom ကကြတော့သူကเนาะဒီနေ့တည်ထားတဲ့အရာတွေကို let's ပြူမူရာလက်တွေ့ကြင်စာအောင်လားလက်တွေ့အသုံးချတာကို wisdom လို့ခေါ်တာဖြစ်တယ်အဲ့ဒါလူတော်မြတ်မြတ်လူငယ်တွေเนาะကျမတို့လူငယ်တွေဆိုတာကเนาะပြောမေးစွဲအခုခက်ကလူငယ်တွေကသူများတစ်ပို့တတ်တယ်เนาะအခုချိန်မှာလူကြီးတွေထက်เนาะဟိုကွန်ပျူတာဖုန်းတွေဆိုရင်เนาะအခုကျိုးတော့မလေးရှားနိုင်ငံမှာဆိုကလေးတွေဗောเนาะ နနေ့သုံးနေဆိုရင်တော့မှတ <laughs> ို့ကဖုန်းဘလိုဖွင့်လဲဘလိုပိတ်လဲဆယ်ဖီဘလိုရိုက်လဲခေါင်းပေါင်းချွန်းနေပြီဟုတ်တယ်နော်အခုခစ်မှာဆိုရင်ကလေးတွေကစားလူတိုင်းလူတိုင်းနော်အိမ်မှာဆိုရင်မိသားစု၅ယောက်ရှိ၅ယောက်စလုံးမှဖုန်းကိုစီရှိကြတယ်အရန်ကိုနော်ဘလိုမျိုးလဲအရန်ရှိပြနေတဲ့ခစ်ကြီးမှာပေါ့နော်ကလေးတွေကစားအရန်ကိုအသုံးပြတတ်နေပြီဖြစ်တယ်ပေါ့နော်ဒီနေရာမှာကျမဘာကိုဒီမှာရှိတဲ့လူငယ်တွေပြောပြချင်တယ်ကျမတို့လူငယ်တွေတော်တော်များများကအယားရတိုင်းမှာကျမတို့နော်ဆေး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 နော်ကျမတို့တိကြတယ်ဒါပေမဲ့ လာကတော့အတုံးချဖို့ရန်အတွက်ဒီနေ့ဒီရောက်ကိုလက်တွေ့ကျင့်ဆောင်ဖို့ရန်အတွက်နေသေးတယ်ဆိုတော့ကျွန်မပြောပြချင်တာဖြစ်တယ်ဗောနော်အဲဆိုဒီညမှာကျွန်မဥပမာတစ်ခုကိုပြောပြချင်တယ်ပုံပြီးနားလေတော်အောင်မို့လေနော် wisdom နဲ့ knowledge ကဘလောက်ကွာလဲဆိုရင်ကျွန်တော်မြန်မာပြည်မှာဆိုရင်เนาะဆိုင်ကယ်စီးတဲ့ချိန်မှာကျွန်တော်တို့အုတ်ထုတ်ဆောင်ရမယ်ဟုတ်တယ်နော် ဘာဖြစ်လို့အထုတ်ဆောင်ရလဲဆိုရင်ကျမတို့နော်ခနာကိုမှဥကောင်းကတိတ်ကိုအရေးကြီးတာဖြစ်တယ်ဥမာလက်တစ်ခုခုဖြစ်သွားရင်တော့လက်တစ်ခုခုဖြစ်သွားရင်ကျမတို့ပြဥမာ အဆောဆုံးဖြစ်သွားရင်တော့မှလက်ဖြတ်လိုက်တာတို့တော့မှကြံ့သေးတယ်နော်နောက်တစ်ခါနော်လုံးလုံးရသေးတယ်ဥမအူကောင်းကကျမတို့တကယ်လူတယောက်အတွက်ကတကယ်အူကောင်းကအရေးကြီးတဲ့အပိုင်းဖြစ်တယ်နော်တကယ်ပဲအရေးပါတဲ့အပိုင်းလေးဖြစ်တယ်ဒါကြောင့်မလို့ဆိုင်ကယ်စီးရင်အုတ်ထုတ်ဆောင်းရမယ်ဆိုတာကနော်စီးကမ်းဖြစ်တယ်ဟုတ်တယ်နော်အုတ်ထုတ်ဆောင်းရမယ်အုတ်ထုတ်ဆောင်းပြီးမှပဲဆိုင်ကယ်စီးရမယ်မကြောက်လို့ဆိုရင်ကျမတို့မတော်တဆနော်ယင်တိုက်မှုဖြစ်ရင်ဖြစ်မယ်မို့လေယင်မယင်ဒီလိုမတော်တဆဖြစ်တဲ့အချိန်မှာကျမတို့ခေါင်းကိုထိခိုက်ဒဏ်ရာမရအောင်ကာကွယ် ပေးထားတယ်ဆိုတော့လေကျမတို့မ widetilde ล่ะတီးတယ်เนาะအားလုံးတီးတယ်ဒါမဲ့ကျမတို့လေတီးတော့တီးဒါမဲ့ကျမတို့ဘာကြောင့်မလို့เนาะအချို့လူတွေကစီကဲလိုက်မနာဘဲနဲ့အထုတ်မဆောင်ကြတာလဲအဲ့ဒါကဘာလို့ပြောချင်တယ်ထလားယင်းနေ့ wisdom မရှိလို့ဖြစ်တယ်ယင်းနေ့ knowledge ကတော့ရှိတယ် knowledge ကတော့တည်တယ်။အော်ဒီအုတ်ထုပ်ကငားရဲ့ခေါင်းတွယ်ကာဗာလုတ်ပေးတယ်เนาะ။ accident နေဖြစ်ရင် save ဖြစ်အောင်လို့ဖြစ်တယ်။ဒါနဲ့မသိလားတည်တယ်။ဒါပေမဲ့ကျမတို့လက်တွေ light မလုပ်တဲ့နေရာကပတ်လိုက်ပညာမရှိလို့ဖြစ်တယ်။ပြောမယ့်ဆိုရင်ညီလေး wisdom ဖះစီရလာတဲ့ညီလေးပညာမရှိတော့ကြောင့်ဖြစ်ပါတယ်เนาะ။အဲဒီဆိုဒီမှာရှိရဲ့ညီကောင်မတွေကိုကျမဒီနေ့မှာပြောပြချင်တယ်။ဤသည် knowledge ကကျမတို့သိတဲ့အရာဖြစ်တယ်ကျမတို့ဘာမဆိုကျမတို့သိတဲ့အရာတွေရှိတယ်ဥပမာစာဖတ်ခြင်းအဖြစ်လည်းကျမတို့သိနိုင်တယ်ကျမတို့တချင်သားထောင်ချခြင်းအဖြစ်လည်းသိနိုင်တယ်ဇကာရီကြိတ်ချခြင်းအဖြစ်လည်းတိနိုင်တယ်ကျမတို့နော်တခြားလူတွေကပြောပြလို့လည်းကျမတို့သိနိုင်တယ်သိတဲ့အရာတွေတော့အများကြီးနိုင်တယ်ဒါပေမဲ့ဒီနေ့ wisdom ကြတော့ဘာကွာလဲဆို wisdom ကကျတော့သိတဲ့အရာကိုလက်တွေ့ apply လုပ်တာ လက်တွေအတုံးချတာလက်တွေအတုံးပြူတာဖြစ်တယ်အဲဆိုကျမတို့ဒီနေ့လူငယ်တွေเนาะဒီ life မှာချိနေတဲ့ညီကိုမှမအားလောကိုအားပြပြစေကျမတို့ကအခုကာလမှာကျမတို့ knowledge တော့ပဲကျမတို့ကခྱི་နေနေလို့မရဘူးကျမတို့ဘယ်လိုအထိကျမတို့သွားရမလဲဆိုရင်ကျမတို့ wisdom နဲ့ကျမတို့ဒီနေ့ရှေ့ဆက်ရမှာဖြစ်တယ် wisdom နဲ့ကျမတို့လက်တွေလှောက်ဆောင်ရမှာဖြစ်တယ်လို့ကျမပြောပြချင်တာဖြစ်ပါတယ် โอเคเนาะเจ้าຫມໍဒီမ no? ှာຈ no? um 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 no? um uh, ້າສາຕະບາຍມາແລ້ວເຈົ້າຫມໍປຽບປັດຖ້າເດບໍນໍປညာຊິເອລູນະປညာມາຊິເອລູວ່າກွာຊ້າချက်ຕິໂກນໍຕົກຕັນຈ້າມາສອຍຍິງເຈົ້າຫມໍອະດິກາເຈົ້າຫມໍຕຸ້ຍຍາລະຜິດປາດເຕົກຕັນຈ້າກະສອຍເຈົ້າຫມໍບໍນໍນິດສິນເຈົ້າຫມໍອ່າບໍ່ລືມບໍ່ປຽບມາລະ အတော့ပြုလို့ရတဲ့အရာတွေနေ့စဉ်ကျင့်ဆောင်ရမယ့်အရာတွေနေ့စဉ်လိုက်နာရမယ့်စည်းကမ်းတွေနေ့စဉ်မှာကျွန်တော်တို့ကောင်းချီးရမယ့်အရာတွေနေ့စဉ်မှာကျွန်တော်တို့ပညာရှိရှိနဲ့အသက်ရှင်ဖို့ရတဲ့တုံတင်ထားပြီးတဲ့ကျန်းစာလေးဖြစ်ပါတယ်တုတ်တန်ကျန်းစာမှာကျွန်တော်တို့ဖတ်မယ်ဆိုရင်တော့ပညာနဲ့ပတ်သက်တဲ့အရာတွေနော်အင်္ဂလိပ်လိုဆိုရင်တော့ကျွန်တော်တို့ wise ဖြစ်တဲ့အရာတွေပြီးတော့ဖြစ်တဲ့ wisdom ရှိတဲ့လူတွေရဲ့တယောက်အရောက်အသက်တာရဲ့ တတတရဘောနော်အဓိကအနေနဲ့ပြောပြထားတာဖြစ်တယ်အဲ့ဒါဆိုဒီနေ့မှာလည်းကျမဒီမှာရှေ့ညီကောင်မတွေကိုဒီနေ့ကျန်းစာထဲမှာပါတယ်เนาะဥပမာလေးနဲ့ပြောပြခြင်းတော့ဘောနော်ကျန်းစာထဲမှာကျမတုတ်တန်ကျန်းကိုအရင်မဖတ်ခင်မှာကျမလူကအခန်းကြီးဆက်၄အငယ်ဆက်၅အနေနဲ့ကျမတို့เนาะဆက်၅အနေနဲ့ဆက်၆ဆက်၉ဆက်၈လောက်အထိကျမတို့သူကဖတ်မှာကျန်းစာမှာကျမဒီမှာရှေ့ညီကောင်မတွေလည်းเนาะကျမအားပေးခြင်းနဲ့ကျန်းစာရှိကျန်းစာဦးလံမှာကျန်းစာမရှိないရတယ်ကျမပြောရတဲ့အရာကိုနားထောင်စေခြင်းတော့ဖြစ်တယ် ဒီနေ့မှာဗာိရဆိုတော့သပွေးနိုင်လေအောင်တော်တူတယောက်ဒီထိုစကားတော်ကိုကြားလင်ဖျားရတိကိနိုင်ငံတော်၌ပွဲဝင်တော်တူဒီမင်္ဂလာရှိဟုရှောက်တော်ကိုရောကလူတူဦးဒီကြီးစွာတော့ပွဲကိုစီ၍လူများကိုခေါ်ဖိတ်လေဤပွဲခန့်ချိန်ရောက်တော့အခါခေါ်ဖိတ်တော်တူတို့ကိုလာကြပါအလုံးစုံတို့ဒီအသိရှိပါပြီဟုမှာ၍အစီအပါကိုလွတ်ဤခေါ်အပ်တော်တူအပေါင်းတို့ဒီတင်ညီတညွတ်တိပြိရဲ့ပြူကြဤတယောက်က အချွတ်တို့မြေရာကိုဝဲပါပြီ။တွွား၍အကြည့်ပြကြည့်ရပါမီအချွတ်တို့ကိုလွတ်ပါဦးလောဟုတောင်းပန်လေ။တယောက်ကအချွတ်တို့နွားငါးရှင်ကိုဝဲပါပြီ။တွွား၍ဆမ်းရပါမီအချွတ်တို့ကိုလွတ်ဦးလွတ်ပါဦးလောဟုတောင်းပန်လေ။တယောက်ကအချွတ်တို့မယားနဲ့လက်ထပ်ပါပြီ။ထို့ကြောင့်အချွတ်မလာနိုင်ပါဘူးဆို၏။ Okay ။ဒီကျန်းစာမနော်ကျမတို့ တတူဆာဆန်ဒီချန်စာရင်းဝချမဖတ်တာတိတ်နာမလဲ वो เนาะအခုနောက်ပိုင်းမှာကျွန်မဒီချန်စာဖတ်တဲ့အချိန်မှာเนาะနားလေတဲ့အရာလေးကိုကျွန်မပြန်ပြီးမှပြောပြချင်တာဖြစ်တယ်ဒီတည့်မှာเนาะလူတူဦးကပွဲထုတ်တဲ့အချိန်မှာပွဲဖိတ်ထားတယ်အားလုံးကိုဒါပေမဲ့ဖိတ်ထားပြီးတဲ့အချိန်မှာเนาะဖိတ်ထားပြီးလို့ပွဲนี่ရောက်ပြီးအစားတောက်ရဲ့ ready ဖြစ်ပြီးเนาะအယယအားလုံးက ready ဖြစ်ပြီးလူပဲကျွန်တော်လေးသပြီးတော့ခေါ်ခိုင်းတဲ့အချိန်မှာဒီနေရာမှာပထမဦးဆုံးလူတော့ခေါ်တာเนาะဒီနေရာမှာပါတိယောက်ကားတဲ့အချင်းတို့မြေရာကိုဝယ်ပါပြီတွွား၍ ကြည့်ရပါမီးဒီညယာမှာပါတွေ့တယ်မြေကိုဝယ်ပြီးပြီးတဲ့ဒါကြောင့်မတော်ချစ်ရမယ်တဲ့ပညာ ਨੇ တဲ့လူရဲ့ဒီနေသူတို့လို့တဲ့ပုံစံကဘယ်လိုမျိုးလဲဆိုရင်လေဒီညယာမှာခဏကျွန်မပြောတယ် knowledge နဲ့ wisdom กว่าလဲဆိုတော့เนาะအမ်တိတယ်ဒါပေမဲ့လက်တွေ့မတုံးတဲ့သူเนี่ยတိတယ်လက်တွေ့အသုံးချတဲ့เนี่ยဘလောက်กว่าချားလဲဆိုတော့ဒီမှာဒီမှာပြောပြမှာเนาะဒီညယာမှာပထမဆုံးသူပြောတယ်ပေါ့เนาะငါကျွန်တော်ကတဲ့မြေဝယ်ထားပြီးပြီးတဲ့ဒါကြောင့်မတော်ချစ်မြေတဲ့ ပြန်စဉ်းစားကြည့်တကယ်တမ်းဆိုရင်မြည်မဝဲခင်းအရင်တွားကြည့်ရတာမဟုတ်လားဟုတ်တယ်နော်ကျမတို့မြည်ဝဲကိုယ်ဝဲမဲ့သူတွေဆိုရင်လူငယ်တွေကတော့တချို့အဲ့လောက်ဝဲဖို့အဲ့လောက်မစဉ်းစားသေးဘူးဆိုတော့အဲ့ဒီကနေတော့ပတ်တက်ပြီးကျမနေနေလေးပြန်ရှင်းပြမယ်ပေါ့နော်။ဥပမာကြောက်ပါတော့ကျမတို့ကားဝဲမဲ့ဆိုရင်တော့မဟုတ်ပါကွာ။နော်အခုလောလောဆယ်ကားဆိုရင်လည်းနည်းနည်းတော့ကိုနဲ့နေနေအလန်းဝဲစโอเคလောလောဆယ်ဖုန်းင်ပြောမယ်နော်။ဖုန်းဝဲမဲ့ဆိုရင်ကျမတို့ကမကြည့်ဘဲနဲ့ဒီလိုမျိုးတောင်းဝဲလား။မဝဲပါဘူး။အရင်ဆုံးပါလို့လေ။ကျမတို့ ကိုတငဲချင်းဖြစ်ဖြစ်ကော့မေဖုန်းဖြစ်အရင်ဆုံးမကြည့်လားဖုန်းတွေဈေးဘလောက်ရှိလဲနော်အဲဘေးအရာတွေကတုံးလို့ကောင်းလဲမကောင်းဘူးဆိုတော့ကြော်ညာတွေမကြည့်ဘူးလားကြည့်တယ်နော်ကျွန်တော် Samsung brand ဝယ်မယ်ဆိုတော့ Samsung brand ကိုကြည့်တယ်ဥမာထားပါ Oppo brand ဝယ်မယ်ဆိုတော့ Oppo brand တွေကြည့်တယ်ဟုတ်တယ်နော် iPhone ဝယ်မယ်ဆိုရင် iPhone brand တွေကြည့်တယ်အခုနောက်ဆုံးပေါ်ကဘလောက်ဈေးနှုန်းလဲနော်ဘလောက် gift နဲ့ဆိုရင်ဘလောက်ဈေးနှုန်းတန်းလဲကျွန်တော်တို့ဘာဖြစ်လဲအရင်ဆုံးမကြည့်ဘူးလားကြည့်ပြီးပတ်စံလေးမစုပ်ဘူးလားစုပ်ပြီးမှကျွန်တော်တို့ဝယ်ကြတယ်နော်အရင်ဆုံးကြည့်တယ် ကောင်းလားမက um, ေ <the> ာင <the> ်းလားကျမတို့အဲ့လိုမျိုးချစ်ပြီးမှကျမတို့ကတော့ဝယ်ရတာဖြစ်တယ်ဒီနေရာမှာလည်းမြေဝေတယ်ဆိုတာလည်းအဲ့လိုပဲဖြစ်တယ်ဒီကလူပညာမဲတဲ့လူကတူဝေတဲ့အရာကပါဝေပြီးမှသွားချစ်တယ်တဲ့နော်တကယ်ဆိုရင်မဝေခင်ရင်သွားချစ်ရမှာကိုဝေမယ့်မျိုးကနှိမ့်တဲ့နေရာမှာလာမြင့်တဲ့နေရာမှာကျမတို့မြင့်နှိမ့်တဲ့နေရာမှာမျိုးကတော့တဝယ်ပြီးရင်ရေကြီးတာတွေဂျုံလာတတ်တယ်အဲ့ကလိုမြေကမြင့်နေတယ်ဆိုရင်တော့ဟုတ်ပြီရေရှိတဲ့နေရာလားဟုတ်လားကျမတို့ဟော ယောကောင်မေဝယ်တဲ့မေကရက်ွက်တဲ့နီလာဆေးရုံတဲ့နီလာဆေးခန်းတဲ့ဒီလာကြောင်းတဲ့နီလာဟုတ်လားဈေးနဲ့နီလာဒီရာတို့ကကျမတို့အချက်အချကြမချကျမတို့အရင်ဆုံးတွားကြည့်ရတာဖြစ်တယ်တွားကြည့်ပြီးမှကျမတို့ဝယ်မှာပဲယင်းကောင်းတဲ့မြေတန်ဖိုးရှိတဲ့မြေကိုကျမတို့ရမှာဖြစ်တယ်ယင်းဒီနေရာမှာကျမဘာကိုပြောပြချင်ဆိုပညာနေတဲ့သူပေါ့ပြောမယ်ဆိုရင်ပညာတိတ်မရှိရဲ့လူ เนาะเปิ้มมั้ยဆိုရင် wisdom พญา씨ကနေลาတဲ့ wisdom မရှိတဲ့တူเนาะအဲ့လိုမျိုးလူတွေကဘာဖြစ်လဲဆိုတော့အခုအတွက်ပဲစဉ်းစားတဲ့တူတွေဖြစ်တယ်အခုလောလောလတ်လတ်အတွက်ပဲစဉ်းစားတယ်ခံစားချက်ကိုသူတို့ကဦးစားပေးတဲ့တူတွေဖြစ်ပါတယ် knowledge ပဲရှိရတဲ့သူကခံစားချက်ကိုဦးစားပေးပြီးမှသူတို့လုတ်ဆောင်လေးရှိတာဖြစ်တယ်ဒါပေမဲ့ wisdom ကကျတော့กว่าတယ် wisdom ကကျတော့ဘာဖြစ်လဲကြိုးတွေးတယ်ကြိုးပြီးမှစဉ်းစားတယ်ကြိုးအွက်ချတယ်ပြီးတော့ကြိုးပြီးမှ plan လုပ်ပြီးမှဒီ design အဲဘယ်လိုမျိုးမဆုံးဖြတ်ချက်ချတဲ့သူက wisdom ရှိရလို့ဖြစ်တယ် အာမင <Am> ်တော့ဒီမှာရှိတဲ့လူငယ်တွေအားပေးပြစေကျမတို့ကတိတဲ့အ widetilde နေပဲကျမတို့ဒီကာလမှာရှောက်လန်းရမှာမဟုတ်လက်တွေ့ apply လုပ်ရမှာဖြစ်တယ်ကိုတိတဲ့အရာတစ်ခုကိုကိုနားလေတဲ့အရာတစ်ခုကိုလက်တွေ့လုပ်ဖို့ရံအတွက်ကျမအားပေးချင်တာဖြစ်ပါတယ်အာမင်ဒီနေ့ကျမအာ no ဒီ wisdom ရှိတဲ့လူငယ် knowledge ရှိတဲ့လူကိုကျမ no ထပ်ပြီးမှပြောပြမယ်ဒီကျမ်းစာမှာရေးထားနောက်တယောက်နောက်တယောက်ကကတော့ဘာပြောထားလဲဆိုရင်တော့ ဒီမှာရေးထားတယ်ပေါ့เนาะအာဒုတိယလူကကြတော့သူကပြောတယ်ပေါ့เนาะအာကျွန်ုပ်ကိုတဲ့လွတ်ပါကျွန်ုပ်ကျွန်ုပ်ဒီတဲ့နှွားအရှင်ကိုဝေပါဘီးတဲ့သွား၍ဆမ်းဆမ်းရပါမိတဲ့ချိန်ဒီနေရာမှာလည်းသလိုပဲတကယ်လို့ဆိုနှွားတောဝဲမယ်ဆိုရင်မာလို့ရမလားနှွားကိုအရင်ဆုံးသက်ချရမှာဟုတ်တယ်မလားနှွားကပိန်လာ นอบลาวะล่ะพี่เนาะว่ากระอัตบลาวฉิเลยสุจมรเนาะเยโจกูจี้ตูอัตบลาวฉิเลยล่ะตูไซกูจี้ตูบะเนนิดฉิเลยสุไม่ตีล่ะตีเด้เอาได้เนาะจมรดาก็รัฟลีบ่เนาะตั้วแฉจี้อะหวตูว่าบาเลเลยสุยนอกูหวยพี่บีเด้ดาจังบ่ตั้วซ้านยากอุเมตะเก้ออายซ้านยาดาบ่อุล่ะ ကျမတို့နော်တစုံတစ်ခုဝေတော့မယ်ဆိုအရင်ဆုံးကျမတို့ရိုးရိုးပဲစဉ်းစားရင်တော့မှကျမဆိုဘောပံတောက်ဝဲနေတော့မှဘောပံဆိုင်မှာရောက်မှာဖြစ်လေဘောပံဖုံးကိုဖွင့်ပြီးမှ paper တွေတွေတို့ထထားပေးတယ်ဟုတ်လားစမ်းချစ်ချစ်စမ်းချစ်ခိုင်းတယ်လေနော်အဲကိုကစမ်းချစ်ပြီးမှအင်းကိုင်လို့ကောင်းတယ်ပြီးတော့မြင်ရည်ကလည်းကောင်းတယ်ဆိုမှမဝဲဘူးလားဝဲတယ်ဘောပံလေးတေးသေးလေးနော်တစ်ချက်တည်းတစ်ချက်တည်းလေးဘောပံတော့မှကျမတို့ကစမ်းပြီးမှဝဲတာဖြစ်တယ်ပညာမေ့တဲ့သူကအတဘယ်လိုမျိုးပဲတိတော့တိတယ်ဒါပေမဲ့ဘာဖြစ်တာ wisdom မရှိဘူး ဒီနေ့ພະຍາສီຍານີ້လာແດ່ wisdom ບໍ່ရှိဘူးပြောບໍ່ໃສ່ဉာဏ်ປညာບໍ່ရှိတဲ့ຕູລະກາວ່າຜິດແຫຼະບ້າມັນບໍ່ສင်ຊາອະຄຸຕູໂລຍກ້າວເ wrapperEl າຍແດ່ອະຄຸໂລຍກ້າວເລົ່າလိုက်ແດ່ບ້າມັນກໍໂຫບໍ່ຮູ້ບໍ່ແມ່ນລະຕິຊາບໍ່ຕ່ວຍແດ່ຕູລະຜິດແດ່ແຕ່ဒီເນມມາເລນໍ້າງາຊິແວແດ່ຕູກະເລບາບາເລີຊໍປິညာແນແດ່ສໍອູຕ່ວຍຢາລະຜິດແດ່ອັນຊົງເວີປີມາແດ່ຕົວຊ້ານແມ່ແດ່ເຈົ້າໝໍລູງເດເຈົ້າໝໍ ဒီကာလမှာကျမတို့ဘာလို့ဖို့လို့အဲ့လဲအကြီးကြီးတဲ့ຢာကပါလဲဒီနေ့ဉာဏ်ပညာရှိဖို့လို့အတတာဖြစ်ပါတယ်ဉာဏ်ပညာကဖះဆရာနေပဲရနိုင်တာဖြစ်ပါတယ်အနေကျမတို့သိတဲ့အရာလေးနဲ့ပဲကျမတို့ဒီခေတ်မှာကျမတို့တွားလို့မရတော့ပါဖះဆရာနေတဘာဝတော့ဉာဏ်ပညာနဲ့ကျမတို့ဒီနေ့ new level ကိုတွားဖို့ဖះအလိုရှိတာဖြစ်ပါတယ်အာမင်ဒီနေ့ဒီနေ့မှာပညာမဲ့တဲ့တကဘာလို့လဲအရင်ဆုံးဝေပြီးမှတွားဆန်းတယ်ဝေပြီးမှတွားကြည့်တယ်ဆိုတဲ့အရာတွေကဒီနေ့မှားနေတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်တယ်နောက်ဆုံးတစ်ယောက်ကပြောရဲဆိုတော့ ဒီမှာနောက်ဆုံးတယောက်ကပြောထားတယ်အစ်တို့ဒီမရားနဲ့လက်ထပ်ပြပါဘီရေထို့ကြောင့်အစ်တို့မလာနိုင်ပါဘူးဆိုကြီးဒီနေရာမှာဘာဖြစ်လဲအင်းနေငါရတဲ့အခုလောလောလက်လက်ပေးမင်္ဂလာဆောင်ထားတာဒါကြောင့်မလို့ငါဒီပွဲကိုမလာတော့ဘူးဆိုပြီးမှာဖြစ်လဲအင်းနေပွဲဖိတ်တဲ့လူပွဲစီစဉ်တဲ့လူကိုပြန်ပြောတာဖြစ်တယ် นอกซ้อมมาတော့ကျမဒီအာနောက်ဆုံးမှာတော့ဒီနေ့ဒီသူတွေကိုမခေါ်ဘဲနဲ့เนาะပွဲဥက္ကကျတော့ဟိုးလမ်းဘေးမှာရှိရတူတွေเนาะပညာမဲ့တဲ့တူတွေဘာမှမဟုတ်တဲ့တူတွေတော့ခေါ်တဲ့အချိန်မှာလူတွေအများကြီးကဒီပွဲကိုလာကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့เนาะအဲ့တော့အခုကျွန်မပြောနေတာဒီအပေါ်ဘိုင်းလေးပေါ့เนาะဒီလူတွေကဘာဖြစ်လဲဆိုရင်ဒီနေ့မသိဘူးล่ะဆိုရင် widetilde ဒါပေမဲ့ အတိတရားနဲ့ပဲအသက်ရှင်ဖို့ဘုရားအလိုတော်မရှိပါဘူး။ဉာဏ်အသိပညာလောက်နဲ့ပဲဘုရားကအသက်မရှင်ကျင်ပါဘူး။အသက်မရှင်ခိုင်းစေချင်ဘူး။ဘုရားကဉာဏ်ပညာနဲ့အသက်ရှင်စေချင်တာဖြစ်တယ်။ဉာဏ်ပညာဆိုတာဘာလဲ။လက်တွေတိတဲ့အရာကိုလက်တွေကျင့်တုံတာဖြစ်တယ်။နုကပတောကပြောရင်ဩနာထောင်ပြီးပြီးသွားရောမဟုတ်ဘူး။နာထောင်ထားတဲ့အရာကိုလက်တွေကျင့်ဆောင်ခြင်းဖြစ်တယ်။လက်တွေပြုမှုခြင်းဖြစ်တယ်။လက်တွေအတုံးချခြင်းဖြစ်တယ်။ hallelujah အာမင်ဒါကြောင့်ဒီမှာရှိတဲ့လူငယ်တွေအားပေးကြစေဒီနေ့သင်အပတ်တိုင်းမှာနှုတ်ကပါတော်နားထောင်နေတဲ့အရာဖြစ်ဖြစ်မယ်ဒီနေ့တိုင်း devotional ဖတ်တဲ့အရာတွေဖြစ်မယ်နေ့တိုင်းမှာကျမ်းစာဒါ devotional မဒီဘူးရှိတဲ့ devotional နားထောင်တဲ့အရာဖြစ်ဖြစ်မယ်ဟုတ်လားတို့မို့လေသင်စာအုပ်ဖတ်တဲ့အရာတွေဖြစ်မယ်ဒီနေ့သင်သိတဲ့အရာတွေမြင်တဲ့အရာတွေကြားတဲ့အရာတွေကိုတလောက်နဲ့ပဲမကျေနဲ့ပါနဲ့လက်တွေ့အသုံးချဖို့ရတဲ့ဘုရားလိုရရှိတာဖြစ်တယ် hallelujah အာမင်ဉာဏ်ပညာဆိုတာပါလေလက်တွေ့အသုံးချခြင်းဖြစ်တယ်လက်တွေ့ကျင့်သုံးခြင်းဖြစ်ပါတယ်အာမင်ဒါကြောင့်အားပေးကြစေ တို့တတတာအချိန်မှာဘုရားသခင်ကအသိပညာเนาะဒီနေ့ knowledge လေးနဲ့ပဲဘုရားသခင်ကဒီကာလမှာမတွားစေချင်ဘူးလက်တွေ့အတုံချပါဘုရားသခင်သင်ကိုပေးထားတဲ့စုဂျေစုဘုရားသခင်သင်ကိုပေးထားတဲ့အယိချင်းနေဘုရားသခင်သင်ကိုပေးထားတဲ့သူများနေမတူတဲ့ဒီနေ့ creative mind တွေဘုရားသခင်သင်ကိုပေးထားတဲ့အရာတွေကိုဘုရားနိုင်ငံတော်အတွက်ဒီနေ့သုံးရမယ့်အချိန်ဖြစ်ပါတယ် hallelujah amen ဒီနေ့ဒီအရာတွေဆက်ကရမယ့်အချိန်တွေဖြစ်ပါတယ်ဒီနေ့တင်းတွေးနေပြီးမှာပဲထိုင်နေပြီးမှာပဲအချိန်ကုန်ဖို့ဘုရားလိုမရှိပါဘူးလက်တွေ့ဒီနေ့ဘုရားအတွက်ပြန်ပြီးအစေခံဖို့ဘုရားလိုတော့ရှိပါ ဖြစ်ပါတယ်။ हालेलुया आमेन ။ဒါကြောင့်ကျွန်မဒီမှာရှင့်ညီကောင်မအားပေးအားပေးပြစေ။ဒီနေ့ကျွန်မတို့ပညာနဲ့ဉာဏ်ပညာရှိတာနဲ့เนาะအသိပညာရှိတာနဲ့အရင်ကောကွာတာဖြစ်ပါတယ်။ကျွန်မတို့เนาะဒီအရာကတော့ယောက်ျားလေးတော်တော်များတယ်ကျွန်မဥပမာပြောပြမယ်။ယောက်ျားလေးတော်တော်များများမှာเนาะကျွန်မတို့ကြိလိုက်တယ်ဆိုဆလိတ်တောက်တဲ့လူများတယ်။เนาะဆလိတ်တောက်တဲ့လူများတယ်။ဆလိတ်ကလေမကောင်းလို့ဆိုတာမသိဘူးလား။သိတယ်ဆလိတ်ဘူးဆော်ဝဲကလေးရတယ်နော်ပုံနေရနော်အရန်ဆိုးတဲ့ပုံနေကတ်ထားပြီးသားဖြစ်တယ်။ auto ဟောရမလားလေပြင်းမှာဟိုဟိုပါလဲအဆုတ်ဖြစ်တော့ပါလဲ음လေပြင်းမှာကင်ဆာဖြစ်တဲ့အရာတွေတော့ပုံကိုအားဆဆပြီးမှပဲလေခြေထောက်တွေမှာတူသွားတဲ့အရာတွေလက်တွေဘယ်လိုမျိုးလဲမလားအာအရင်ရုပ်ဆိုးတဲ့အရာတွေကအဲ့ဒီဝဲတဲ့ဆလိတ်ဘူးမှာအခွန်မပင်ကတ်ထားပြီးသားပဲဖြစ်တယ်အဲ့ဒီဆလိတ်တောက်ရင်အဆုတ်တွေမကောင်းဘူးကိုယ်ခန္ဓာကိုယ်မှာအဖက်ဖြစ်တယ်မကောင်းဘူးဆိုတော့မကြည့်ဘူးလားကြည့်တယ်အတိအရတော့မကြည့်ဘူးလားကြည့်တယ်ဒါမင်းဘာဖြစ်လဲဒီနေ့မတောက်လားတောက်တယ်အဲ့ဒါကပါလဲ ဒီနေ့အသိပညာနဲ့အသက်ရှင်ဖို့ဘုရားအလိုမရှိဘူး။ဉာဏ်ပညာနဲ့အသက်ရှင်ဖို့ဘုရားအလိုရှိတယ်။ Hallelujah ဉာဏ်ပညာကြတော့ဘာဖြစ်လဲသိထားတဲ့အရာကိုလက်တွေ့အသုံးချချင်းဖြစ်တယ်လက်တွေ့ကျင့်ဆောင်ချင်းဖြစ်တယ်ဒီနေ့ဒါကြောင့်ဒီကလေးဒီနေရာမှာရှေ့ညီကိုမအောင်လားကျမတို့ knowledge ကပါလေ wisdom ကပါလေကောင်းကောင်းသိဖို့လိုတာဖြစ်တယ်ကျမတို့ဘုရားတိက္ကံကဒီနေ့ဒီနေ့ knowledge အစ်စ်မှာပဲဘုရားတိက္ကံကမကျေနပ်စေချင်းမူဒီနေ့ wisdom ရှိတဲ့လူဖြစ်ဘုရားတိက္ကံကတင့်ကိုအသက်ရှင်စေချင်တာဖြစ်ပါတယ် Hallelujah Amen ဒါကြောင့်ဒီမှာရှေ့လူငယ်တွေကျမတို့သိတာလောက်နဲ့ပဲကို့ဘွားကိုမကျေနပ်ပါနဲ့ကိုသိထားတဲ့အရာဒီနေ့ကြားထားတဲ့အရာကိုလက်တွေ့ apply လုပ်ပါ အတော့ချပါအတော့ပြူပါအာမင်ဒါဆိုဖခင်ကတင့်ကိုကောင်းချီးပေးမှဖြစ်တယ်အာမင်ဒီနေ့တလက်တွေ့လောက်ဆောင်ဖို့အဖို့ခမပေးရအောင်လားပေးရမှာဖြစ်ပါတယ်ဒီနေ့ပေးရတဲ့တိုင်းနဲ့တင်ကပြန်ပြီးရိတ်ရမှာဖြစ်ပါတယ်အာမင်ပညာရှိတဲ့သူနော်ပညာရှိလို့ဖခင်စီကလာတဲ့ဉာဏ်ပညာရှိတဲ့သူတွေကမဘလို့လဲရေရှိအတွက်သူကဒီနေ့စိုက်ပျိုးတာဖြစ်တယ်ဒီနေ့အသိပညာပဲရှိရလို့အော်တိတယ်ဟုတ်တယ်မှန်တယ်ဒီလောက်နဲ့ပဲသူကဘာမှလက်တွေ့လိုက်မလုပ်ပြတယ်အဲ့လူကဘာရိတ်ရလဲ ဘာမှမရရအောင်ဖြစ်တယ်ဒါကြောင့်မို့လူငယ်တွေအားပြပြစေဒီနေ့တင်အခုချိန်မှာတိထားတဲ့အရာတတ်ထားတဲ့အရာတွေကိုလူငယ်ကာလမှာအချိန်ကောင်းတဲ့အချိန်မှာကိုလက်တွေ့လုပ်ရအောင်အာမင်ဒီနေ့ကျမတို့လူငယ်ချိန်မှာမှန်ကန်စွာကျမတို့လုပ်တဲ့အရာတွေကဒီနေ့မကြခင်မှာကျမတို့ကိုယ်တိုင်ရည်ရအောင်ဖြစ်ပါလားအာမင်လူငယ်ချိန်ကတတ်မှုရှိတဲ့အချိန်ဖြစ်ပါတယ်เนาะအဲ့ဆိုတော့နောက်တစ်ခါပြန်ရောက်ဖို့လည်းမလွယ်ဘူးเนาะကျမတို့ဆိုလဲတဲ့ရ တနစ်ပ right? like no an ီတနစ်နော်တရက်ပီတရအတက်ကကြီးလာတယ်ဟုတ်လားငေးငေးသွားရဲဆိုဘာမှမရှိဘူးเนาะအဲတော့အခုလက်ရှိကာလမှာကို့ဘုရားကရင်ပေးထားတဲ့เนาะစုကြီးစုဖြစ်ဖြစ်เนาะကို့ဘုရားကရင်ပေးထားတဲ့အရာရာတိုင်းကိုဒီနေ့အတ္တိပညာလောက်နဲ့ပဲမချေနဲ့ပါနဲ့ wisdom ဖြစ် transfer လုပ်ဖို့ရတဲ့ဘုရားလိုရှိပြီးဖြစ်တယ်အာမင် hallelujah အာမင် okay နောက်ဆုံးအချက်လေးကိုကျမပြောပြီးမှအဆုံးသတ်ချင်တာဖြစ်ပါတယ် okay နောက်ဆုံးအချက်ကပါလဲဆိုရင်ကျမတို့တုတ်တန်ခြင်းကိုကျမတို့ကြီးရအောင် တော့တန်ချမ်းအခမ်းကြီးကိုငွေဆနစ်မှာနော်တုတ်တန်ချမ်းအခမ်းကြီးကိုငွေဆနစ်မှာဖတ်ချင်ပါတယ်ဒီညမှာပါရေးထားဆိုတင်ဒီတဲ့ပညာရှိလင်ကိုတိုင်းအချိုးကိုခံရလိမ့်မိတဲ့မတိမမင်ပြုတ်လေးနဲ့ကိုတိုင်းအပစ်ကိုခံရလိမ့်မိရဲ့ဒီညမှာနှစ်ခုရေးထားတယ်နော်အရန်ရှင်းတယ်နော်တင်ဒီတဲ့ပညာရှိလင်ကိုတိုင်းအချိုးခံရလိမ့်မိတဲ့ပညာမေ အော်မတိမမြင်ပြုတ်လေနဲ့ကိုရိုင်းတာတဲ့အပြစ်ကိုခံရလိမ့်မီဒီနေ့မှာယေရသားတဲ့တင်ဆွေးနေရမှာဉာဏ်ုပ်ဆိုထဲ့မပြောကြအောင်ဉာဏ်ုပ်ဒီပညာရှိလင်ကိုရိုင်းချိုးကိုခံရလိမ့်မီမတိမမြင်ပြုတ်လေကိုရိုင်းတာအပြစ်ကိုခံရလိမ့်မီတဲ့အာမင်ဒီမှာဗာရေသားလေဒီနေ့ wisdom ရှိတဲ့သူကအဲ့ဒီ wisdom ရှိတဲ့အတိုင်းပဲတူပေါ်မှာကောင်းချီးရမယ်အာမင် ဒီနေ့တင်က knowledge နော်လေးနဲ့ပဲအော်ဟိုဟာလဲတည်ရဒါလဲတည်ရဘာမှ apply မလို့ဘာမှ let to action မရှိဘူးဆိုရင်ဒီနေ့တင်ကတည်တာလေးနဲ့ပဲဒီနေ့တင်ကဘုရားဆုံးသွားမှာဖြစ်တယ်ဒီနေ့အဲ့ဒီຢာကဘာမှတုံ့စားလို့မရဘူးဖြစ်တယ်ဗောနော်အဲ့ဆိုဒီမှာလဲရေးထားတယ်မတိမင်ပြုတ်လေးနဲ့ကိုတိုင်းတာအဖြစ်ကိုခံရလိမ့်မယ်အဲ့ဒီမတိမင်ပြုတ်တဲ့သူကအဖြစ်ကိုတိုင်းခံစားရတယ်အဲ့ဒီအရာနဲ့ပတ်သက်ပြီးမှကျွန်မဒီနေ့စမ်းစာထဲမှာပါတယ်နော်အဲလူပုံကော အဲ့၂ရောက်ရအကြောင်းကိုကျမပြပြရှင်းတာဖြစ်ပါတယ်ဓမ္မရာဆိုရင်ဓမ္မရာဆိုပထမဆော့အခချင်း25အငယ်တုံးဗောနော်အငယ်ညစ်တုံးကျမဖတ်ရှင်းတာဖြစ်ပါတယ်ဒီနေရာမှာဗောနော်ဒီမှာရေးထားတယ်ထိုးအခါမောနအရနိုင်နေ၍ကာရမီလာမြို့နိုင်၍အဥ္စာများတို့သူတူရှိထိုးတူတီးလူကြီးဖြစ်၍တိုးတုံးထောင်စိတ်တထောင်ကိုရတတ်ဤကာရမီလာမြို့မှာတူမွေးကိုညက်၍နေဤထိုးတူဤအမိကနာဗလာ တို့ယမရအမိကအဘိကေလာဒီထုံမိမဒီညံကောင်း၍အစင်းလဲလာဤယောက်ျားမူကခတ်ထန်တော်တဘောရှိဤစိုးရောအမှုကိုလဲပြုတဲ့ဤကာလက်အဆွေမြို့ဖြဤโอเค36ကိုကျွန်မဖတ်စေခြင်းတယ်36နဲ့38ကိုလဲကျွန်မဖတ်စေခြင်းတယ်အဘိကေလာဒီလဲနာဗလထန်တော်သွား၍သူဒီโอเคโอเคအဲ့ဒါမဖတ်တည်ဘူးเนาะအပေါ်ကနှပိုက်ပြီးရင်ကျွန်မအဲ့အရာတွေကိုဒီခါလဲပြောပြတော့မှာဒီနေရာမှာကျွန်မတို့เนาะ လေမြားနှစ်ယောက်เนาะလေမြားဗောเนาะလေမြားကိုကျွန်တော်တွေ့ရတယ်ဒီညမှာเนาะနာဗလာနဲ့เนาะအဘိကေလာဆိုရက်လေမြားနှစ်ယောက်ကိုကျွန်တော်တွေ့ရတယ်အဘိကေလာကအဘိကေလာဆိုရက်အမျိုးသမီးကဉာဏ်ရှိတယ်ပြောမယ့်ဆိုရင်ဉာဏ်ပညာရှိတဲ့ကြားစာမကိုရေးထားတာတော့ဉာဏ်ပညာရှိတဲ့အမျိုးသမီးဖြစ်တယ်ပြီးတော့ဘာဖြစ်လဲရုပ်ရည်လည်းချောမောတယ်ဆိုပြီးရေးထားတာဖြစ်တယ်ဒီနေ့နာဗလာကကြောက်တော့ဗာလဲเนาะသူကခတ်ထန်တဲ့သဘောရှိတယ်တဲ့เนาะပြီးတော့ Mike เดอมูကိုပြုတ်တက်တယ်သူဖြစ်တယ်เนาะတပည့်လေးဒီလင်များလျှောက်ကလေးတယောက်နဲ့တယောက်เนาะသူရဲ့ character သူရဲ့စိတ်နေတဖို့ထာအယံกว่าတယ် ပြီးတော့အဲ့ဒီအမျိုးသားကြတော့အယမ်းကိုကြွယ်ွားတယ်သူဖြစ်တယ်ပြောမယ့်ဆိုဒီညမှာရေးထားတယ်ဗောနော်နော်သူပိုင်ဆိုင်တဲ့အရာတွေဆိုရင်တော့ out the ဘယ်လိုမျိုးတိုးနေစိတ်လေးဆိုတော့အများကြီးပဲထောင်နေချီရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီရဲ့မြို့နားမှာဘသူတွေကနေလဲဆိုရင်ဒါဝိတ်နဲ့ဒါဝိတ်အဖွဲ့တွေကနေတာဖြစ်ပါတယ်နော်သူတို့တတ်ချထားတဲ့နေရာလည်းဖြစ်ပါတယ်အဲ့ဒီနာဗလနေတဲ့နားမှာဒါဝိတ်နဲ့ဒါဝိတ်စစ်တားတယ်ဗောနော်အယောက်600ရာသူတို့ရဲ့တာမီမိသားစုနဲ့ပုံများပါဗောနော်ထောင်ကြော်နေလဲကြော်ပါဗောနေထတာဖြစ်တယ်အဲ့ဒီမှာနာဗလကသူရဲ့စီးပွားရေးပါ တ ून ွားတွေကိုဘာဖြစ်လဲအဲမွေးရတဲ့တ ून ွားတွေကိုချိရှိရတဲ့အလုပ်ကိုလုပ်တဲ့အချိန်မှာဒါဝိရဲ့ ချွန်နေတဲ့ဒါဝိတ်ရဲ့နော်စစ်သားတွေက ਇਹਨੇ နာဗလာရဲ့နော်တိုးတွေစိတ်တွေကိုချီတဲ့ချိန်မှာသူတို့ကဝိုင်းဝန်းပြီးမှထိတ်ကူတဲ့တူတွေဖြစ်တယ်ဝိုင်းဝန်းချီကူတဲ့ချီကူတဲ့ချိန်ဖြစ်တယ်ပေါ့နော်အဲမျိုးဆိုတော့ဒါဝိတ်ကပြောတယ်ပေါ့နော်ငါတို့အစာတောက်ခတ်တယ်အခုချိန်မှာလိုအပ်တဲ့အရာတွေရှိရဒါကြောင့်မလို့ငါတို့ကနာဗလာရဲ့နော်စိတ်တွေတိုးတွေကိုချီပေးကြအောင်သူစီမှနော်ငါတို့ကငါတို့စားရဖွဲ့ရအတွက်နော်နည်းနည်းပပပေါ့နော်အာဘယ်လိုမျိုးပါလဲ ပေးပိုလ်ရတော့သွားပြီးမှနော်ဒါဝိတ်ကသူ့ရဲ့ချွန်တွေကိုစေခိုင်းတယ်အဲ့ဒီယာကိုနာပလအစီရောက်တဲ့အချိန်မှာနာပလရဲ့နာပလစီမှာပေါ့နော်အဲ့ဒီဒါဝိတ်ရဲ့ချွန်တွေကလာပြီးမှလာတောင်းတယ်ပေါ့နော်တင်းတို့ရဲ့တိုးတွေကိုကျွန်တော်တို့ကနော်တစ်ဖက်တလားကနေ क्वे ကပါသေးတယ်ဆောက်ရှောက်ပေးတယ်ဒါကြောင့်မလို့အခုချိန်မှာကျွန်တော်တို့ကိုကုညီပေးပါကျွန်တော်တို့ကနော်ဒီနေရာမှာလာပြီးမှ ခဏမိခိုရာဖြစ်တယ်ခဏလာနေနေတာဖြစ်တယ်ဆိုမြတ်ပြောတဲ့ချိန်မှာငါပလကဘာဖြစ်လဲဆိုသူရဲ့သဘောတဘာဝခတ်ထန်တယ်ပညာမဲ့တဲ့သူဖြစ်တယ်သူရဲ့ကျွသူ့ရဲ့ငါပလကသူရဲ့ကျွရဲ့စကားကိုလဲသူကနားမထောင်ဘူးတော့ तू ကဘာပြောလဲဆိုငါမတိတဲ့လူโกတဲ့နော်ငါဘာဖြစ်လို့တဲ့ယနေ့ငါရဲ့တိုးတွေနှွားတွေငါရဲ့အစားတောက်တွေကိုပေးရမှာလဲဆိုပြီး तू ကဘာဖြစ်လဲဆိုရင်မောက်မှာပြီးကြမ်းတမ်းခတ်ထန်စွာနဲ့ဆက်ဆံလာဖြစ်တယ်အဲ့ဒီချိန်မှာနော်ဘာတွေ့ရလဲဆိုရင် အဲ့ဒီအချိန်မှာယင်းနေနာဗလာပြောနေစကားကိုယင်းနေနာဗလာရဲ့ဂျွံတယောက်ကတွေ့သွားတယ်အဲ့ဒီဂျွံကမာလို့လဲဆိုနာဗလာကပြောလို့မရမန်းတိတဲ့အချိန်မှာသူပြီဘ ᱹ တုစီတွေ့လဲဆိုရင်ယင်းနေအဘိကေလာဆိုတော့အမျိုးသမီးနာဗလာရဲ့အမေမဆီတွေ့ပြီးတွေ့တော့ပြောပြရပါဘောเนาะ နော်တခင်ကဒီလိုဒီလိုတွေပြောလိုက်တယ်เนาะဒါဝိတ်ရဲ့ဂျွန်တွေကဒီလိုလာပြောတာကိုเนาะတခင်ကဒီလိုပြောလိုက်တယ်ကျွန်တော်ကျွန်တော်တို့ဘလို့လောက်ချမလဲပေါ့เนาะအဲ့လိုမျိုးပြောလိုက်တယ်ကျွန်တော်ထင်တယ်เนาะဒါဝိတ်ကစစ်တိုက်တဲ့တည်းမှာအရန်ကိုအာကြီးရတူဖြစ်တယ်အကေလို့များသူတို့ကစစ်တပ်တည်းကကျွန်တော်တို့ကိုလာတိုက်မယ်ဆိုကျွန်တော်ကရှုံးနိုင်တယ်ကျွန်တော်တို့မှကเนาะအောက်္ษาရီတာကျွယ်ဝတယ်ကျွန်တော်တို့မှလက်နဲ့ရှိတာမဟုတ်ဘူးကျွန်တော်တို့မှเนาะပြောမယ်ဆိုရင်လူအင်အားရှိတာမဟုတ်ဘူးကျွန်တော်တို့မှတိုးတော့အောက်္ษาပဲပေါများတာနော်အဲ့လိုပြောတဲ့အချိန်မှာအပိကေလာကအရန်ကိုစမှတ်ကြတဲ့အမျိုးသမီးဖြစ်တယ်အပိကေလာကအရန်ကို ထပ်ပြတ်တဲ့အမျိုးသမီးဖြစ်တယ်ဒါကြောင့်မို့လို့ဓာဝိတ်ကစိတ်ဆိုးပြီးမှသူ့တို့အဖွဲ့ကိုလာမပဲဆိုတာတိတဲ့တော့ကြောင့်မို့လို့သူတို့ကပါလဲဆိုရင်ဒီနေ့ဓာဝိတ်ကလည်းစိတ်ဆိုးတယ်တကယ်တမ်းပြောရင်ဓာဝိတ်က "तू နဲ့ tụ ရဲ့စစ်သား600ကမပါလို့လေဆိုရင်လာကြတာဖြစ်တယ်"အဲဒီချိန်မှာအဘိကေလာက"ဒီနေ့ तू चुंग ကပြောတဲ့စကားကို तू ကြားတဲ့ချိန်မှာ तू မပါလို့လေဆိုရင်ကျမတို့ခဏတော့ကျမတို့ဖတ်တဲ့ចန်းစာมาပေါ့နော်တွေ့ရတယ်" ပါလို့လဲဆိုရင်ဒီနေ့အပိကေလာကဒီနေ့မြန်မြန်ဆန်ဆန်เนาะတိုးတွေနှွားတွေเนาะတတ်တယ်နှွားတော့မပေါ့เนาะတိုးနဲ့စိတ်နဲ့တတ်တယ်ပြီတော့ဘာဖြစ်လဲဆိုရင်အဲသပစ်သီးတွေเนาะမုတ်ခြောက်တွေအကုန်လုံးပေါ့เนาะပြီတော့နည်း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 ပေါ့အများကြီးကိုပြင်စင်ပြီးဘာဖြစ်လဲဆိုရင်ဒါဝိတ်လာမြက်လမ်းချောင်းมาตွားပြီးมาเนาะအဲသူသူဘယ်လိုမျိုးပြောမလဲအစားတောက်တွေတဖို့ပေးတာပေါ့เนาะတပ်ပေးတဲ့အချိန်မှာဒီနေ့အဲ့အချိန်မှာဒါဝိတ်ကိုသူကပြောတယ်ပေါ့เนาะအပိကေလာကဘာပြောလဲဆိုရင် နာပလကရတဲ့တုနှမင်းနဲ့လိုက်အောင်နဲ့ तू ကအယံခတ်ထံပြီးမှာတဲ့မိုက်တဲ့အလုပ်ကို तू ပြုတယ်တဲ့ဒါကြောင့်မလို့သခင်ဒါဝိတ်တဲ့နော်တူကိုတော်ပြီးမှာတဲ့ရံဘက်မပြုပါနဲ့တဲ့နော်ဒါဝိတ်ဟာတဲ့နော်တည့်ရကျရင်ရှင်ပီရင်ဖြစ်မဲ့သူဖြစ်တယ်နော်ဖျားရခင်ကိုတဲ့ရွေးကောက်ထားတယ်ဖျားရခင်ကိုတဲ့ဗိတ်တိတ်ထားတဲ့သူဖြစ်တယ်တဲ့ဗိတ်တိတ်ထားတဲ့သူကတဲ့ဘာမဟုတ်တဲ့မိုက်မဲတဲ့သူကိုတော်ပြီးမှာတက်ပြီးမှာတယ်နော်ဟိုဖျားရဲ့ဘုံကိုမရှုံချဖို့ပါနော်အဖြစ်လဲဆိုရင်အဘိကဲလကပညာရှိရှိနဲ့ तू ကတော်ပြီးမှာဒါဝိတ်ရှိမှာ तू ကနော်ပြဲ့ဝူ ဒီမှာအစားတော်ကိုအချိန်မှာပုတ်ပြဲဝှက်ပြီးသူတောင်းပန်တဲ့အချိန်မှာနော်တာဝိတ်ကအရန်ကိုသူတို့ကစိတ်ကပြောင်းသွားတာဖြစ်တယ်ဟုတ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 ်လားဘာမဟုတ်တဲ့နော်နော်ဒီနေရာမှာ ပါမဟုတ်တယ်เนาะမိုက်မဲတဲ့အလုပ်ကိုလုပ်တဲ့เนาะသူရဲ့နာဗလာကိုเนาะနာဗလာကိုတွားပြီးမှငါတွားတတ်တယ်ဒီနေ့ငါသူ့ကိုတွားပြီးမှရံပြုတယ်တွားပြီးတတ်ခင်ငါအတော့ဘာမှအကျိုးမရှိဘူးဆိုမြတ်အဘိကေလာပြောတဲ့စကားကိုနားထောင်ပြီးမှ तू ကပြောတယ်အဘိကေလာနင်ဟာဒီနေ့ငါလူမတက်အောင်လို့နင်ငါ့ကိုဖြန်ပြေးပြီတယ်ငါ့ကိုเนาะစိတ်မဆိုးအောင်လုပ်တဲ့ကြဖ ia မင်းကိုကောင်းချီးပေးပါစေဆိုပြီးမှဖြစ်လေ तू ကเนาะအစားအသောက်တွေเนาะပြောမယ်ဆရာအဘိကေလာပေးလာတဲ့အစားအသောက်တွေကိုယူပြီးပါ तू ကပြန်သွားတယ်ဆိုတာကို မို့လို့တွေ့ရတာဖြစ်ပါတယ်ဒီနေရာမှာဘာတွေ့ရလဲဆိုတော့တကယ်တော့ပြောင်းအဲ့ဒီ KAI ခါလာမှာအဲ့ဒီ டை ပီမှာဒီနေ့ရှောလူပြီးရင်ဒါဝိတ်ဆိုတာလူတိုင်းကတိတ်တာဖြစ်တယ်တကယ်တမ်းပြောရင်เนาะမတိစရာဘာအเจ้าမရှိဘူးဖြစ်တယ်ဘာအเจ้าမလို့ဆိုတော့ဒါဝိတ်ကနာမည်အရင်ကြီးရယ်ဂေါလက်ကိုတိုက်ကြတဲ့အနေနဲ့နာမည်ကြီးနေတာဖြစ်တယ်เนาะဒါဝိတ်ရှောလူအထောင်ထောင်ဒါဝိတ်အတောင်တောင်ဆိုမြတ်လူတိုင်းကเนาะတိနေတဲ့အချိန်မှာနာဗလာမတိစရာအเจ้าမရှိဘူး ဟုတ်တယ်မလားနာဗလကဒါကတော့ပြောမိတ်ဆိုရင်မလိလာလို့ပြောမလိလာလို့ဖြစ်တယ်စင်ချင်းတုံတရားမရှိလို့ဖြစ်တယ်ဒီနေ့ပဝဲချင်းရဲ့စကားကိုဒီနေ့နားမစွနေလို့ဖြစ်တယ်ပညာမဲဆိုတာသူကဒါဝိတ်ကိုဆတ်ဆန်တာဖြစ်တယ်ဒီနေ့မှာဖရဲတကင်းကလည်းဒီနေ့အဲ့ဒီနာဗလကိုသူ့ရဲ့မိုက်မဲခြင်းသူ့ရဲ့ခက်ထန်ခြင်းကိုဒီနေ့ဖ ያ ဆုံးမှားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဗောနော်အိတ်ကျန်းစာကိုကျွန်မဖတ်ခြင်းနဲ့အာ39 38ဗောနော်ဒီနေ့မှာကျွန်မအာ38 โอเคจม่ะတခါတဲ့39ကိုဖတ်မယ်ဒီမှာဘိုက်နာဗလတေချောင်းကိုတဲ့ဒါဝိတ်ကြားတော့အခါတဲ့โอเคเนาะကျမအပေါ်ကတပိုက်လေးလည်းဖတ်ခြင်း ਨੇ မိုးလင်းရွေးတဲ့နာဗလနာဗလတောက်တော်ရစပိအချိန်ကုံတော့အခါတဲ့ထိုးအမှုများကိုမရပြောတဖြစ်တူဒီနှလုံးတေရွေးတဲ့ကြောက်ကဲ့တူဖြစ်၏တဲ့ဆယ်ရဲ့နောက်လွန်မတဲ့သာဝရဖြာဒီဒန်ခတ်တော်မူတဖြစ်နာဗလတေလည်၏တဲ့နာဗလပေချောင်းကိုတဲ့ဒါဝိတ်ကြားတော့အခါတဲ့ငါခံရတော့ကဲ့ရချင်းအမှုကိုဆောင်း၍တဲ့နာဗလ lambda रे नौट တော်မှုရွေးတဲ့ကိုတော့ကျွန်ကိုယ်တဲ့ဒုစရိုက်နဲ့กินလို့စေတော်မှုတော့သာဝရພະຍာဒီမင်္ဂလာရှိတော်မှုစေတည်းတာဝရພະຍာဒီ나ဗလပြုတော်ဒုစရိုက်ကိုယ်နဲ့သူ့ကောင်းပေါ်မှာပြန်ရောက်စေတော်မှုဘီဟုဆို၏တဲ့တပံလူโกတဲ့စေလို့၍တဲ့အဘိကေလာနေတဲ့လက်ထက်ချင်းကနှုတ်ဆက်လေ Okay ဒီညမှာပါတွေ့ရလဲဆိုရင်나ဗလကယနေ့သူ့ရဲ့ခတ်မိုက်မဲချင်းเนาะ အဲ့လိုမပေးပြီးမှနောက်ညမှသူဘာဖြစ်လဲပွဲလောက်တဲ့ပွဲလောက်တဲ့ချိန်မှာသူတို့တွေတောက်စားပြောမှုနေတဲ့ချိန်မှာရင်းနေတောက်စားပြောမှုနေတဲ့ချိန်မှာသူ့ရဲ့မိန်းမအဘိကေလာကအယမ်းစမှတ်ဖြစ်တဲ့မှုနေတဲ့ချိန်မှာဘာမှသူ့ရောက်ကြောက်တော့မပြော။နောက်နေ့မနက်မှတော့အမူးတွေပြီမှသူကပြောပြတယ်။အဲနော်သူ့ရဲ့ရောက်ကြောက်ကိုသူကပြောတယ်။မနေ့ကနော်အဲနော်ဒါဝိတ်ကိုကျမကလည်းပြီမှနော် ရှင်ကဒီလိုဒီလိုလုတ်ခဲလို့ကျမကရှင်ကိုမတိုက်ခတ်အောင်လို့ကျမကကြားနဲ့ဒီအစားတော့နေပြေးလိုက်တယ်ဒီလိုဒီလိုလုတ်လိုက်တယ်လို့သူမိမကနော်သူယောက်ျားချစ်ပြီးမှနော်နေနေချာနဲ့ပြောပြတယ်အဲ့ဒါကိုဘာဖြစ်လဲနာဗလာကကြားလဲကြားရောနော်အရက်လဲမူးပြေးရောမနေ့ပါမှဖြစ်လဲနှလုံးကနှလုံးနာဖြစ်ကွင် तू ကသူ့ရဲ့နှလုံးကနော်ကြောက်ကြရို့နော်မာပြီးမှတည်သွားတယ်နော်နှလုံးတည်တယ်တဲ့နော်နှလုံးတည်ပြနော်ကြောက်ကြရို့ဖြစ်ပြီးမှ तू ကဆယ်ရက်အဲ့ဒါကို နော no sociedad, i, no ်ပြင်ထန်ဆိုရောယောဂဝိနာခံစားပြီးမှဘုရားတိက္ကသူ့အသက်ကိုရုပ်တိန်လိုက်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီနေရာမှာပါတွေ့ရလဲဆိုရင်နာဗလကတူဆိုင်တဲ့နေရာကိုသူရိုက်ရတာဖြစ်တယ်။ဒီနေ့သူကဘိတ်တိတ်ဘုရားတိက္ဘိတ်တိတ်ထားတဲ့ဓာဝိတ်ကိုဘုရားတိက္ရွေးကောက်ထားတဲ့ဖိဖိအားလူကိုသူကဘာဖြစ်လဲကိရဲ့ဆိုရောမထီမမြင်ပြုတဲ့အရာတွေเนาะအာတန်မိုးမထားတဲ့အရာတွေအလေးနဲ့မထားတဲ့အရာတွေကြောင့်ဘုရားတိက္သူ့ကိုဆုံးမတာ ပြားကတူတက်ကုတ်တခါလေးရုတ်လိုက်တာဖြစ်တယ်ကြည်ပါတိမဘလောက်ပဲအဥ္စာကြွယ်ဝပြီးဒီဖြစ်စိနင်းအဲ့ဒီနော်အဥ္စာထက်တိရင်အတက်ကပုံမမြတ်ဘူးလားမြတ်တယ်ကျမတို့အသက်ရှင်ချင်းကအယျာအာလုံးတက်ပုံပြီးတံပိုးကြီးတယ်ဆိုတာကျမတို့တိဖို့လို့အပ်တယ်ဒါကြောင့်ကိုယ့်ရဲ့အသက်တောင်တကယ်ပဲတံပိုးရှိအသက်ရှင်ဖို့လို့အပ်တာဖြစ်တယ်အဲ့ဒီနေရာမှာနော်တခါလေးလဲနော်သူလဲတေရောဒါဝိတ်ကဘာဖြစ်လဲ အရန်ကိုတော့တယ်เนาะဒါဘက်ကဖြစ်လဲရင်းနေသူ့ယောက်ျားလည်းတည်တယ်ဆိုတာနဲ့ကြာတော့เนาะနာပလာရဲ့မိန်မเนาะအဘိကဲလောက်ကိုတွားပြီးတောင်းတယ်ဟုတ်လားသူ့ကိုလက်ထပ်ယူဖို့တခါတယ်ယူလက်ထပ်ယူဖို့တခါတယ်เนาะစိတ်ဆက်ဘာလို့ပြောမလဲအပရပိုစလောက်တဲ့ချိန်မှာတခါတယ်เนาะအဘိကဲလာနှစ်ခါမင်းတခါလဲလိုက်တော်တာဖြစ်တယ် ဒီနေရာမှာဗာတွေ့ရလဲဆိုရင်ယင်းဒီအပိကေလာဟာဉာဏ်ကောင်းတဲ့အမျိုးသမီးဖြစ်ပါတယ်။အပိကေလာဟာတကယ်တမ်းပြောရင်သူဟာယင်းဒီပတ်ဝန်းကျင်နဲ့အချိန်နဲ့အချိန်အခါယင်းဒီတဘောပတ်ဝန်းကျင်နဲ့အချိန်နဲ့အချိန်အခါကိုယင်းဒီအသုံးချတတ်တဲ့သူဖြစ်တဲ့ယင်းဒီလိလာမှုရှိတဲ့သူဖြစ်တဲ့ယင်းဒီပြီးတော့ဘသူတွေကိုလေးစားရမလဲဘသူတွေကိုတန်ဖိုးထားရမလဲဘယ်လူလူတွေနဲ့ငာဆက်ဆံရမလဲဘယ်လိုပတ်ဝန်းကျင်မှာဘယ်လိုအပေါင်းအသင်းတွေကိုထားရမလဲဆိုတာပညာရှိတဲ့မျိုးသမီးဖြစ်ပါတယ်။အဲတော့စမ်းစာထဲမှာယင်းဒီ အခုခေလာကို봐ဖြစ်လဲဉာဏ်ကောင်းတဲ့အမျိုးသမီးဖြစ်တယ်ပြောမလို့ဆို wisdom ရှိတဲ့အမျိုးသမီးဖြစ်တယ်ဆိုပြီးလဲတတ်မှတ်ထားတာဖြစ်တယ်။ဤနှစ်သူ့ရဲ့ site တဲ့အရာကြည်ပါဤနှစ်နာဗလာကဤနှစ်မိုက်မဲစွာလှုပ်တယ်ဒါပေမဲ့သူကကြားတယ်ဘဖြစ်လဲဒါဝိတ်ကိုအခွင့်ရေးရတော့ဘဖြစ်လဲဤနှစ်တောင်းပန်တဲ့အရာကိုအကောင်းအဆုံးသူလှုပ်ပေးတဲ့အချိန်မှာဒါဝိတ်ကကြွေသွားတာဖြစ်တယ်။ Wow အမေဒီနေ့ကတော့ဗာကျမပါကိုပြောပြချင်တယ်ကျမတို့ရဲ့တတတာ theme လဲဒီနေ့ဗာတိရမလဲဒီနေ့ကျမတို့ knowledge ပဲတိဖို့မဟုတ်ဘူးကျမတို့ wisdom ရှိဖို့ဖရားအလို့ရောရှိတာဖြစ်တယ်ဒီနေ့တိုံနေတဲ့ပဲဖရားကမချေနှဲ့စေချင်ဘူးလက်တွေ့လှုပ်ဆောင်တဲ့သူဖြစ်ဖို့ဖရားလိုရှိဒီနေ့အပိကေလာကကြည့်ပါဒီနေ့အခွင့်အရေးကို तू အကောင်းဆုံးအသုံးချတတ်တာဖြစ်တယ်ဒီနေ့ပြေတနာဂျုံလာတဲ့အချိန်မှာ तू ဟာဒီနေ့ပါးနက်စွာဖြေရှင်းတတ်တဲ့သူဖြစ်ပါတယ်ဒီနေ့ပြေတနာဂျုံတဲ့အချိန်မှာထွက်ပြေးတဲ့သူမဟုတ်ဘူးပြေတနာဂျုံတဲ့အချိန်မှာခေါင်းရှောင်တဲ့သူမဟုတ်အာငါယောက်ျားကြောက်တာငါယောက်ျားပဲခံပါစေ မျိုးဆိုင်မှရှိဘူးဖြစ်တယ်။ဒါဖြစ်လေ။တာဝီယူချင်းဆိုင်ရှိတယ်။ဒီနေ့အချင်းနေအချင်းခါတွေကိုဒီတဲ့အုံပြတ်တဲ့သူအုံချတ်တဲ့သူဖြစ်ပါတယ်။ဒါကြောင့်ကျန်းစာတုတ်တန်ကျန်းတဲ့မှာပြောတယ်။ပညာရှိတရိစ္ဆန်၄မျိုးထဲမှာဒီနေ့ကျွန်တော်အားလုံးနဲ့တည်ပြီးသားဖြစ်တယ်။ပိယုတ်စိတ်တွေကြည့်ပါ။ဒီနေ့ तू ဟာ మో တွင်းမှာ మో ယွာမယ်ဆိုတာ तू တည်တော့ဒီနေ့ဉွေယာဒီကာလမှာ तू ပါလို့လေ။အာတော့ तू ဆားရမယ်အရာတော့ మో တွင်းကာလဒီမှာ तू ဆားမယ်အရာအတွက် तू ဟာဖြစ်လေ။အစားတောက်တွေကို အချင်နဲ့တပြေးညီဆိုတာကသွားရှာဖွေပြီးစုဆောင်းနေဆိုတာတွေ့ရတာဖြစ်တယ်ဒါကြောင့်ကျွန်မအားပေးပြစီကျွန်မတို့လူငယ်တွေရဲ့အတ္တအแท้မှလည်းကျွန်မတို့ knowledge နဲ့ပဲကျွန်မတို့အသက်ရှင်ရမှာမဟုတ်ပါဘူး wisdom နဲ့အသက်ရှင်ဖို့လိုအပ်တယ်တိတယ်တိတယ်လို့ရမှာတိတယ်တွေးရမှာတိတယ် ဟုတ်လားစက်ကရမှတိတယ်ဒါမဲ့တိဘာမှလက်တွေ့မလုပ်ဘူးဆိုရင်ဒါအတင်ဟာဉာဏ်ပညာမရှိလို့ဖြစ်ပါတယ်ဉာဏ်ပညာရှိဖို့ရံအတွက်ဆရာတက္ကသိုလ်ကျမတို့ကိုဒီနေ့မှာအတက်ရှင်စေချင်တာဖြစ်တယ်ဉာဏ်ပညာဆိုတာဘာလဲဒီနေ့တိထားတဲ့အရာကိုလက်တွေ့အတုံးချခြင်းတိထားတဲ့အရာကိုလက်တွေ့အပလိုက်လုပ်ခြင်းပဲဖြစ်ပါတယ်ဒါကြောင့်ခဏတို့ကတုတ်တန်ချမ်းမှာရေးထားတဲ့အရာဖြစ်တယ်ဗောနောတူကနောက်ဆုံးမှာကျမအဲ့ဒါကိုပြန်ပြီးမှဖတ်ပြခြင်းနဲ့ဗောနောခဏတို့ကကျမဖတ်ပြလိုက်ပဲတင်းနည်းတဲ့ပညာရှိတယ်ကိုတိုင်အကျိုးခံရမယ်တဲ့ အဲမေဒီဉာဏ်ပညာရှိချင်းကသူများအချိုးခံဖို့မပူတင်ကိုယ်တိုင်းအချိုးခံစားရမယ်တဲ့ပထမဦးစွာတင်ချိုးခံစားမှာပြီးမှတင်တဲ့ဆက်ဆိုင်တဲ့သူတွေအချိုးပြန်ခံစားရမှာဖြစ်တယ်အဘိကေလာကဘာလို့လဲသူဉာဏ်ပညာရှိဆိုပျို့မှုလိုက်တဲ့အရာကဖြစ်လဲဘာမှမစီမဆိုင်သူကဘာဖြစ်လဲရှင်ဘရင်ရဲ့မိမဖြစ်လာတယ်ကြည့်ပါဒါဝိကတည်းရဲ့ရှင်ဘရင်နန်းထိုင်တဲ့အချိန်မှာအဘိကေလာကလည်းရှင်ဘရင်မှဖြစ်လာတာဖြစ်တယ် ဟုတ်အောင်အာမင်ဒါကြောင့်ကျမဒီမှာရှင်ကြီးကိုမောင်တို့အပေးပြစေဒီနေ့ကျမတို့ဟာဒီနေ့ယနေ့ knowledge နဲ့ပဲကျမတို့တွားရမဲ့အချိန်မဟုတ်ပါဘူး knowledge လောက်နဲ့ပဲကျမတို့ဘွားကိုခြေနေရမှာမဟုတ်ဘူး wisdom နဲ့ကျမတို့ရှောက်လန်းဖွေရတဲ့ဘုရားတခင်လို့ရရှိတာဖြစ်ပါတယ်အာမင်ဒါကြောင့်ဒီကနေ့မှာကျမတို့ဆုံးဖြတ်ချက်ချရအောင်ဒီမှာကျမတို့တက်တောက်ကိုဆက်ခဲ့ရအောင်ကျမတို့နေ့စဉ်ကြားနေတဲ့နှုတ်ကပတ်တော်နေ့စဉ်ကြောဖတ်နေတဲ့နှုတ်ကပတ်တော်เนาะကျမတို့နေ့စဉ်တိုင်းမှာတရားဟောချက်တွေဗီဒီယိုတွေเนาะစာအုပ်တွေကျမတို့ဖတ်နေတဲ့အရာတွေထဲမှာပဲကျမတို့သိနေတဲ့အရာလောက်ပဲကျမတို့ခြေနေတာမဟုတ်ပါဘူးလက်တွေ့အသုံး ချာယောအဲ့ဒီလက်တွေဟာသင်ကိုတဲ့အကျိုးခံစားရပြီးမှယင်းစ်တဲ့ပတ်ဝန်းကျင်ကပင်ရင်ယင်းစ်ပြောင်းလိမ့်ပြီးအဲ့အကျိုးကြီးဆိုခံစားရမှာဖြစ်ပါတယ်အာမင်